လူတိုင်းမသွားနိုင်တဲ့နေရာကိုအိမ်ကလူသမားအားလုံးကိုလိုက်ပို့ပေးခဲ့တဲ့ Smile စူပါဂျာမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာအခုလက်တလောမှာပရိသတ်တွေရဲ့ကြားမှာရေပန်းစားနေပြီးတော့လူပြောများနေတာကတော့တသေးမကြီး Smile ပဲဖြစ်ပါတယ် Smile ဟာဆိုလို့ရှိရင်တော့ကြီးမားတဲ့ဆန်အိမ်ကြီးနဲ့အတူသူမဘလောက်ကြွယ်ဝချမ်းသာကြောင်းကိုမကြာခဏဆိုလို့အခုရက်ပိုင်းအတွင်းမှာပဲဗီဒီယိုတွေနဲ့တကွပေါ်ပြနေတယ်လို့မနေ့တနေ့ကဆိုလို့ရှိရင်လေအများပြည်သူတွေရဲ့ကြားမှာပါဇက်ဟောင်းသားဖြစ်စေခဲ့မဲ့လောက်ရက်တစ်ခုကိုထပ်မံလုပ်ပြခဲ့ပါတယ်ဒါကတော့လူတိုင်းမသွားနိုင်တဲ့နေရာကိုသူမရဲ့အိမ်ကအလုသမားအလုံးကိုမိခိုးဒိတ်ဆိုလို့အပျော်ခရီးလိုက်ပို့ပေးခဲ့တာလေဖြစ်ပါတယ်အဆိုပါအကြောင်းကိုတော့သူမရဲ့လူမှုကွန်ရက်ဆိုရှယ်မီဒီယာထပ်မံမျှဝေထားတာဖြစ်ပြီးတော့သူမရဲ့ရေးသားဖော်ပြမှုတွေအရာဒီနေ့တော့အိမ်မှာအလုပ်လုပ်တဲ့အိမ်အကူလေးတွေကားသမားခွေးထင်းလက်သမား assistant manager မိတ်ကပ်ပြင်းတဲ့သူရေးမိခိုးဒိတ်အကုန်လုံးကို Disneyland တို့တရက်တာအပျော်ခရီးပို့တရက်ကိုဒေါ်လာ200စီမုတ်ဖိုးရတာကိုမစားပဲအကုန်တန်အောင်စော့ကြတဲ့သူတွေဆိုပြီးတော့လေပုံတွေနဲ့တကွမျှဝေလာခဲ့တာကြောင့်မို့လို့အဆိုပါပို့စီအောက်မှာဆိုလို့ရှိရင်တော့အများပြည်သူပြည်သက်တွေအနေနဲ့ကတော့စမိုင်းကိုအရန်ကိုအားကြနေကြတယ်လို့စမိုင်းနေနဲ့အရန်ကိုကြောက်ရတယ်ဆိုပြီးတော့လေမှတ်ချက်တွေပေးနေကြတာလည်းဖြစ်ပါတယ်တချို့သောပြည်သက်တွေအနေနဲ့ကတော့စမိုင်းရဲ့အိမ်မှာအလုပ်သမားဖြစ်ချင်လိုက်တာဆိုပြီးတော့လေစနောက်တဲ့ comment တွေပါမနေကြတာလည်းဖြစ်ပါတယ် Disneyland ဆိုတာကတော့လူတိုင်းလူလူမသွားရောက်နိုင်တဲ့နေရာတစ်ခုဖြစ်ပြီးတော့ဝင်ကျင်းတဲ့တွင်အတော်လေးကိုဈေးကြီးလာပြီးတော့အထက်ကကစားစရာတွေဟာဆိုလို့ရှိရင်လည်းကစားဖို့ရအရန်ဈေးကြီးတာကြောင့်အခုလိုမျိုးစမိုင်းနေနဲ့သူ့အိမ်မှာအလုပ်လုပ်တဲ့လူတွေအကုန်လုံးကို Disneyland ကိုအပျော်ခရီးဖြစ်လိုက်ပို့ပေးခဲ့တဲ့အပြင်တယောက်ကိုဒေါ်လာ200စီပါမုတ်ဖိုးပေးခဲ့တာကြောင့်မလို့လေပရိသတ်တွေအနေနဲ့အရန်ကိုအားကြနေကြတာလည်းဖြစ်ပါတယ်စမိုင်းဟာဆိုလို့ရှိရင်တော့ခုရပိုင်းအတွင်းမှာလူမှုကွန်ရက်ဆိုရှယ်မီဒီယာထပ်ပေါ်မှာအရန်ကိုနာမည်ကြီးနေပြီသူမအနေနဲ့ပြီးခဲ့တဲ့လပိုင်းအတွင်းကဆလို့သူမရဲ့လူမှုကွန်ရက်အကောင့်တွေပေါ်မှာဗီဒီယိုအတိုလေးတွေကိုရိုက်တင်ပေးခဲ့တာကြောင့်မို့လို့ပရိသတ်တွေရဲ့အကြမ်းအရန်ကိုရေပန်းစားနေတာလည်းဖြစ်ပါတယ်ဒီတော့စမိုင်းရဲ့လောရက်နဲ့ပတ်သက်ပြီးတော့ပရိသတ်ကြီးတို့အနေနဲ့ကဘယ်လိုများထင်မြင်ချက်ကလေးတွေကိုမှတ်ချက်ပြုလိုပါလဲခင်ဗျာပရိသတ်ကြီးရဲ့ထင်မြင်သုံးသပ်ဝေဖန်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေးကော်မန့်လေးမှာရေးပေးသွားနိုင်ပါတယ်လက်စားထဲမှာပဲကျွန်တော်တို့ channel လေးကဆွေးနွေးတော့ဖြစ်နံပါတ်ကြီးဆယ်လီနဲ့အမှုပညာရှင်များရဲ့သတင်းကြောင်အများပြင်းမြန်မာနိုင်ငံတဝင်းမှာဖြစ်ပေါ်နေတဲ့သတင်းဥတည်ထူးများကိုပါ channel တပြေးညီတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တာကြောင့်မို့လို့ subscribe လုပ်ပြီးတော့နောက်ထပ် video လေးတွေကိုလည်းစောင့်ကြည့်ပေးကြဖို့အတွက်တောင်းဆိုလိုက်ပါရစေခင်ဗျာကြည့်ရှုအားပေးကြတဲ့တူးတောက်ချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်နောက်ထပ် video မှာနောက်ထပ်သတင်းကြောင်တစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ